အသက်အန္တရာယ်အမျိုးမျိုးပေါ့နော်ကြုံပူးခဲ့ပါတယ်တကယ်ကိုနော်ဟိုဘယ်လိုပြောရမလဲတေတကယ်ကိုတေဖို့နီးစပ်တဲ့အန္တရာယ်တွေအများကြီးကြုံပူးခဲ့တယ်ဒါပေမဲ့ဒီကုသိုလ်တွေရဲ့အထောက်အပံ့အရှိန်အဟုန်ကြောင့်ခြုံလေးဒီဘာမှမဖြစ်ဒီနေ့ဒီချိန်ကြီးအဲ့ချိန်မှာကိုတရားရတာပေါ့နော်အော်ဘာသာတရားတော့အဲချွန်လေးကအဲတခါတလေမနဲ့စောစောနိုးရင်တော့ဆွန်ကတ်တယ်ပေါ့နော်ဆွန်ကတ်တယ်အကယ်၍မနဲ့စောစောမနိုးဘူးဆိုလို့ရှိရင်အဲဘယ်လိုပြောရမလဲမေတ္တာပို့လိုက်တဲ့အရင်ဆုံးပေါ့နော်မျက်နှာတည်ရင်တဲ့ကိုဗုဒ္ဓံသရဏစေတမန်သရဏစေတမန်စာမီခုနှစ်သားမြန်အားလုံးဒီလိုအေးချမ်းပါစေမေတ္တာပို့ရဲအဲပြီးတော့လှုပ်ရှားရှိရတဲ့အကုန်ပေါ့တဏီကုန်ပေါ့နော်လှုပ်တယ်လှုပ်ပြီးွားလို့ရှိရင်ညာပတ်ညာဘက်ကိုဖះရှိခိုးတာပို့ပြီးတော့အာတန်းတယ်။ဒါဆိုတော့တိတ်တိတ်ဆိတ်ဆိတ်နဲ့အေးအေးချမ်းချမ်းပေါ့နော်။မေတ္တာပို့ရတာလည်းကောင်းတယ်။အဲ့ဒါဆိုတော့ညာဘက်မှာပဲခြုံလေးကည9နာရီ10နာရီပေါ့နော်။အဲ့ချိန်ဆိုလို့ရှိရင်ပရိတ်ခြုံလေးရတဲ့ပရိတ်ပေါ့နော်။ပရိတ်ကြီး6တုပ်လောက်ရွတ်တယ်။နောက်ပြီးတော့ပထန်းအကျေပေါ့အဲ့ဒါရွတ်တယ်။ပြီးလို့ရှိရင်မေတ္တာပို့အမျှဝေတယ်။အဲ့ဆိုတော့ဒီကုသိုလ်လေးတွေကတော့အမြဲတမ်းပေါ့နော်။အမြဲတမ်းကုသိုလ်လေးတွေကလုပ်ဖြစ်တယ်။ဒါဆိုတော့အာစိန်နကန်လေးနော်။အဲပြီးတော့တခြားအလှူလေးတွေဆိုလည်းကိုတနှိုင်းတော့5000တနှိုင်းတနှိုင်းတသိန်းတနှိုင်းတနှိုင်းပေါ့နော်။အဲ့လိုမျိုးလှူပြစ်တယ်။နောက်တစ်ခုကပါလဲဆိုတော့ဟိုတလောကလည်းပြောပြစ်ပါတယ်။ခြုံလေးရဲ့ live တဲ့မှာလေ။အဲဟာပေါ့ခြုံလေးရဲ့အပေါ်ဓာတ်မှာဆိုလို့ရှိရင်နှင်းစီတွေရှိတယ်နောက်ပြီးတော့နှင်းစီပန်းလေးတွေစိုက်ထားတယ်စပယ်ဆက်နေရသည်စပယ်လေးတွေစိုက်ထားတယ်တနခါပေါ့နော်အဲ့ဒါလေးတွေစိုက်ထားတယ်ဆိုတော့ခြုံလေးကုတူပေါ့ဒါကတော့ပရိသတ်ကြီးကိုမျှဝေတာပေါ့နော်အဲ့ခြုံလေးကုတူကညတိုင်းဆိုလို့ရှိရင်စပယ်ပန်းဟို7ပင်လောက်ရှိတာကိုဆက်နေရသည်စပယ်ကအဲ့ဆိုတော့သူကဆက်နေရသည်ပွင့်နေတဲ့အတွက်ဒီပန်းလေးတွေကိုညတိုင်းခြုံလေးရဲ့ like ကိုကလေးတွေလည်းပြောထားတယ်ကိုမဝင်တဲ့အချိန်မှာအဲသမီးတို့တွေ့လို့ရှိရင်ဟိုပေါ့ဒီပန်းလေးတွေကိုခုပြီးဖះမှာကတ်ဘာဖြစ်လို့လဲဆိုတော့လို့ဒီကုတူတီအဲတနေ့နေ့တစ်ချိန်ချိန်မှာအထောက်ပံ့ပေါ့နော်ပေးလာနိုင်တယ်အဲမျောလင်းတာတော့မဟုတ်ဘူးပေါ့နော်အဲကုတူရတယ်သမီးရဲ့နောက်ပြီးတော့ပတ်စံတသိန်းလှူတာနဲ့ဒီပန်းလေး7ပွင့်ပဲရကောက်ပြီးတော့ကတ်တာနဲ့ပေါ့နော်ညီမျှတယ်အဲ့လိုဆိုတော့တကယ့်ကိုကိုယ့်ရဲ့ဒါစိတ်သာလျင်အဓိကပေါ့နော်တမီးတို့ပန်းလေးတွေလည်းကတ်ပါအဲကိုကိုတိုင်းလည်းပန်းတွေခုပြီးတော့ကတ်တယ်အဲ့ဆိုတော့အမြဲတမ်းကနေတိုင်းနေတိုင်းကကုတူကရနေတာပေါ့နော်အဲ့ဒီကုတူတွေကြောင့်ခြုံလေးဆိုလို့ရှိရင်ဟိုပေါ့အသက်အန္တရာယ်အမျိုးမျိုးပေါ့နော်ကြုံပူးခဲ့ပါတယ်တကယ်ကိုနော်ဟိုဘယ်လိုပြောရမလဲတေတကယ်ကိုတေဖို့နီးစပ်တဲ့အန္တရာယ်တွေအများကြီးကြုံပူးခဲ့တယ်ဒါပေမဲ့ဒီကုသိုလ်တွေရဲ့အထောက်အပံ့အရှိန်အဟုန်ကြောင့်ခြုံလေးဒီဘာမှမဖြစ်ဘူးဒီနေ့ဒီချိန်ကြီးအဲ့ချိန်မှာကိုတရားရတာပေါ့နော်အော်အချိန်တမတ်တရာပေါ့ဒီအချိန်တမတ်တရာဆိုမျက်စိတမိတ်ဟောနော်ဒီလက်ဖြောက်တစ်ဖြစ်ဒီအချိန်လေးတစ်စက္ကန့်ဆိုတဲ့အချိန်လေးပေါ့အဲ့အတွင်းမှာတေးနိုင်ပါလားငဲပေမဲ့ပေါ့နော်ပထမထင်ထားတာလေမတေးနိုင်ဘူးတည်ရမလားမတေးနိုင်ဘူးဟိုငဲသေးတယ်အဲကွာငငယ်ကြီးကြီးမဟုတ်ဘူးအဲအဲ့လိုတေးနိုင်တဲ့အချိန်တစ်စက္ကန့်မှာလည်းတေးနိုင်တဲ့ဆက်စက္ကန့်အတွင်းမှာလည်းတေးနိုင်တဲ့အဲ့အချိန်မှာအရန်လန့်သွားတာပေါ့ဟောဒီတစ်စက္ကန့်နှစ်စက္ကန့်အတွင်းမှာတေးနိုင်ပါလားထပ်ပြီးတော့အစားအစာကြောင့်တော့လကောက်နော် accident တောင်တော့လကောက်အများကြီးတေးနိုင်တယ်အဲ့အချိန်မှာကိုကတော်တော်ကိုအဲ့လိုပေါ့အန္တရာယ်ဖြစ်သွားတဲ့အချိန်မှာအရန်လန့်သွားတာပေါ့နော်အော်တေးဘူးကကိုတကမ်းမှာပဲရှိတယ်ဆိုပြီးတော့အဲ့တော့အခုလိုမျိုးကုတူလုတ်ခွင့်ရတော့မှအကုတူတွေအများကြီးပေါ့နော်အများကြီးဆိုတော့အဲ့လိုပေါ့နော်ဖခင်သားရွတ်မယ်အဲတနေ့မြစ်တာထိုင်ဖို့နေမယ်ဒါဒီလဲကုတူပဲလေအဲပြီးတော့ဟိုလိုအပ်တဲ့နေရာမှာအဝတ္ထုလှူတယ်ဒါလဲကုတူပဲအဲ့တော့အဲ့ဒါပဲဟိုလုတ်ဖြစ်တာပေါ့နော်များတယ်ပြီးတော့စိတ်ကောင်းကောင်းလေးထားမယ်မနာလိုမျက်စိအစိတ်တွေအဲမရှိအောင်အနည်းဆုံးဟို 80% ပေါ့နော်အဲ့လိုမရှိအောင်ထားတယ်အဲ့တော့ကိုယ်စိတ်တည် relax ပေါ့နော်ဟိုသူများကိုလည်းမကောင်းကြံဘူးအဲ့လိုဆိုတော့ကို့မျက်နှာမှာကိုကဟိုပေါ့နော်ကြည်လင်တဲ့ဟာလေးတော့ပေါ်တယ်အကြည်တက်ပေါ့နော်အဲ့ဆိုစိတ်ရင်းကောင်းကောင်းထားတယ်ကုသိုလ်များများလုပ်တယ်အဲ့ဒီအတွက်ကိုကဒါနသီလဘာဝနာနော်ဟိုတရားတော့ဟိုတခါတလေမှပဲထိုင်ပြစ်တယ်အမှန်တိုင်းပြောတာပေါ့နော်အဲထိုင်ပြစ်တဲ့အတွက်ဟိုတရားဒီထိုင်တာကတော့နည်းပါတယ်တနေ့တခါကတော့ဟိုပေါ့ရိတ်သားတွေမှာသွားထိုင်တာပေါ့လေအဲ့တော့အိမ်မှာကျတော့ဒါနသီလဘာဝနာအဲဒါနသီလပေါ့နော်အမြဲတမ်းဟိုပေါ့စောင့်ထိန်ပြစ်တယ်အဲ့ဒီတွက်ဟိုကုသိုလ်ရဲ့ဟိုဘယ်လိုပြောအရှိန်အဟုန်ကြောင့်တေးပြီးကနေလိုက်လွတ်တယ်အဲနောက်ပြီးတော့ဒီဟိုပေါ့အန္တရာယ်တွေလည်းကင်းဝေးတယ်ပေါ့နော်အဲ့တော့ကုသိုလ်ဆက်တော့အသက်ရှိတာပေါ့လေအဲ့ဒီအတွက်ခြုံလေးကယုံကြည်သွားပြီးတော့အော်ကိုဒီကုသိုလ်အတွက်ဟိုကုတူကိုလှုပ်ဖို့ပေါ့ရှေ့ဆက်လှုပ်ဖို့အသက်ရှင်ပါလားအဲကုတူတရားတွေညံ့ပြွားများရမယ်ဆိုတော့အတိပေါ့နော်ပြီးတော့တရားလေးတွေလည်းခြုံလေးအိတ်ခန်းနေနာပြစ်တယ်အဲတီလူဆရာတော်ကြီးတို့ပြပကျုပ်ဆရာတော်ကြီးတို့အဲပြီးတော့ဖုံဖုံရှင်ပညာဝရဝရပေါ့နော်အဲတရားလေးတွေနာပြစ်တယ်နိုင်ရင်းနဲ့ကုတူစိတ်လေးနဲ့ပဲနေပြီးတော့ဒီလိုမျိုးပေါ့နော်အဲကုတူတရားကိုညံ့လှုပ်ဖြစ်တာပါလို့ဟုတ်ကဲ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 ့ဘေးရဲ့ under ready กินတာပေါ့เนาะဟုတ်ဟုတ်နောက်20ပြပါအောင်သူ့အယူအနေနဲ့ပတ်သက်လို့ဘာကြီးလုပ်ဖြစ်ပြီလဲဟုတ်ကဲ့ခက်လူရင်တာလေးတွေရောဘာကြီးဖြစ်ပြီဟုတ်ကဲ့2021မှာဆိုလို့ရှိရင်ခြုံလေးကအဲ
ဘယ်လိုပြောရမလဲချွန်လေးရွာမှာတော့ရေထွင်းရေကန်ပေါ့နော်အဲ့အဲ့ဒါလေးတွေထပ်ပြီးတော့ပြုတ်ပြင်းပြီးတော့လွန်ခဲ့တဲ့10နှစ်လောက်ကဟာပေါ့နော်အဲ့ဒါလေးလှုပ်ပြစ်တယ်နောက်ပြီးတော့ထပ်ပြီးတော့လည်းလိုအပ်တဲ့နေရာမှာလည်းလှုပ်ပြဖို့ရှိတယ်အဲ့နောက်ပြီးတော့ဟိုချွန်လေးဒီ2017ထဲမှာဆိုလို့ရှိရင်ဘာလှုပ်ချင်လဲဆိုတော့ဟိုအလှူပေါ့အလှူဆိုတာလေဟိုရှင်ပြုတ်အဲ့အဲ့ဒါလေးပေါ့အဲ့လိုမျိုးလေးလှုပ်ချင်တဲ့စိတ်ကူးလေးပေါ့ရမိတော့အဲ့တော့အခုတည်းကပတ်စံစုနေတာပေါ့နော်အဲ့တော့ရှင်ပြုတ်ချင်လဲဟိုကိုကိုနယ်ဘက်မှာပေါ့လေဟိုမတက်နိုင်တဲ့ကလေးတွေတက်နိုင်တဲ့ကလေးတွေပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဟိုစိတ်ဝင်စားတဲ့ပါဝင်ချင်တဲ့ဟာလေးတွေပေါ့စုပြီးတော့ပေါ့နော်အဲ့ဆိုတော့ဒီကုသိုလ်လေးတွေတာသနာပေါင်းဟိုကလေးတွေပေါ့နော်အဲ့လိုမျိုးတသွင်းပြီးတော့အလှအမာကြီးလှုပ်ချင်တာပေါ့နော်အဲ့တော့အဲ့ကုသိုလ်လေးတွေလည်းလှုပ်ဖို့ရှိပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်မြန်မာ celebrity ကိုအပိနေကြတဲ့ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးနှစ်သစ်မှာစိတ်ချမ်းသာခြင်းကိုယ်ဉာဏ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေအလူရင်ဆက်လက်နက်မကွာလှူဒါန်းနိုင်ကြပါစေလူရင်းတရပါစေပြီးတော့ယောဂန္တရကတ်ကြီးမှလည်းကင်းဝေးပါစေအားလုံးမိသားစုတွေအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေလို့ဒီတရားနေ့ဆုမကောင်းတောင်းပေးပါရယ်ဤချုံဤမွန်ညီမနှစ်ယောက်ကိုချစ်ခင်အပ်ပေးနေကြတဲ့ပရိသတ်ကြီးများအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါရယ် MC ကိုလည်းအများကြီးကျေးဇူးတင်ပါတယ်ရှင်